မင်္ဂလာပါရှင်မြန်မာတနိုင်ငံလုံးမှာရှိတဲ့လူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒိုးတန်ဘတ်ဆင် podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero တဲတို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။ကျွန်မကတော့ဇာနီပါ။နိုင်ငံရဲ့နယ်စပ်ဒေသတွေမှာပြည်ပခါတွေဖြစ်ပွားနေတာကြောင့်ထောင်ပေါင်းများစွာသောပြည်သူတွေကအိုးမဲ့အိမ်မဲ့ဖြစ်ရပါတယ်။ဒီတစ်ပတ်မှာတော့မိတ်ဖက်မီဒီယာဖြစ်တဲ့ Haka Post နဲ့ဒိုးအတန်တို့ဟာချင်းပြည်နယ်အတွင်းငင်းချမ်းလုံကြုံတဲ့နေရာတွေကိုရှာဖွေဖို့အတွက်အချိန်ကြာမြင့်စွာနဲ့အဆင့်ဆင့်ထွက်ပြေးတိမ်းရှောင်ခဲ့ရတဲ့စစ်ပေးရှောင်တွေနဲ့စကားပြောခဲ့ပါတယ်။ဒီဆောင်မကိုကျွန်မကဆက်လက်တင်ဆက်ပေးသွားမှာပါ။ပီတောင်ကန်အုံလေးဝချင်းလေအီအီရာကဖန်မှုခတ်တုတ်ကန်အုံကိုချူ။အေအေကရွာထဲမှာပဲအခြေချပြီးနေတယ်။သူတို့ကြိုက်တာတွေကိုအကုန်ပေးရတယ်။မပေးရင်နင်တို့ကိုတတ်မယ်ပြစ်မယ်လို့ချင်းချောက်ခံရတယ်ပြီးတော့အိမ်ရှိမှလည်းမိုင်းတွေထောင်းထားတယ်ကလေးငယ်ကိုခြိထားတယ်အသက်ငယ်ရွယ်သေးတဲ့ကလေးမိခင်လာလင်းပါကသူ့ရဲ့အတွေ့အကြုံကိုဒို့အတန်ကိုပြောပြခဲ့တာဖြစ်ပါတယ်သူမကလက်တလုံးမှာတော့ထန်တလန်မြို့နယ်တီကီးကျေးရွာမှာနေထိုင်ပါတယ်2019ခုနှစ်ကမြမတက်မတော်နဲ့ရခိုင်တက်မတော်အေအေတို့ဟာသူမတို့နေထိုင်တဲ့ပြည်တော်ကျေးရွာနားမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်အဲ့နောက်မှာတော့ကိုဝင်ဆောင်ထားတဲ့သူမဟာသူမရဲ့ခင်မသားသမီး၃ဦးနဲ့အတူကြေးရွာကိုစွန့်ပြီးထွက်ပြေးခဲ့ပါတယ်။ခမီးစုခမီးစုအဘွေတုတ်လက်ကန်စန်လုံးပြည်တော်ကနေဘင်္ဂလားဒေ့ရှ်ဘက်ကိုအရင်သွားတယ်။ပြီးတော့အိန္ဒိယကနေတဆင့်မီးစာရွာကိုရောက်လာတယ်။အိန္ဒိယမှာလည်းရွာ၄၅ရွာလောက်တော့ရောက်ခဲ့တယ်။၅လလောက်တော့ကြာတယ်။နောက်ဆုံးတော့နေဆက်ကနေမီးစာရွာကိုဝင်တယ်။အဲ့ဒီမှာနေတော့ကအကူအညီထောက်ပံ့ပေးမှုတွေမရလို့ရှားတဲ့အလုပ်လုပ်ပြီးမှပဲနေရတယ်။ဒီကနားမှာရှိတဲ့ကြောက်တွေကိုတူးတဲ့နေရာမှာအလုပ်လုပ်တယ်။ဒီလိုလုပ်နေတဲ့အချိန်မှာကလေးကမွေးခါစားပဲရှိသေးတော့ကလေးကိုကနားမှာထားပြီးအလုပ်လုပ်ရတယ်။မိစာချေးရွာဟာပလဲဝမြို့နယ်ကနေမိုင်40ကျော်ဝေးတဲ့နေရာမှာတည်ရှိပါတယ်။တိုက်ပွဲတွေကြောင့်ချေးရွာအများပြားကစစ်ဘေးရှောင်တွေကအဲ့ဒီရွာကို2018ခုနှစ်မှာရောက်ရှိခဲ့ပြီးရွာရဲ့အပြင်ဘက်မှာယာယီအိမ်တိဆောက်ခါနေထိုင်ကြပါတယ်။မိစာချေးရွာမှာကုံပြင်းရွာ၊ပီထောင်ရွာကင်းတလင်းရွာရင်ခံဝရွာနဲ့ဆက်လိုင်ဝရွာကစစ်ဘေးရှောင်900ကျော်နေထိုင်ကြပါတယ်။ပီထောင်ရွာကနေစစ်ဘေးရှောင်လာသူကိုကျော်ဆန်းကကျွန်တော်တို့ပီတော်မာနီတုံးခါတော့တပတ်မနခါတုံးခါလေးချိန်အဲ့လိုလာတယ်။အေးဖွဲကကြောက်တော့ကကုနာပြုတ်တလို့ပေါ့ဒီမေမဆွေရနဲ့ဆက်တယ်မလို့ရဘူး။ဆိုပြီးမှဒီမြောက်လိုင်းနဲ့နော်လိုင်းမှာမိုင်းထောင်တယ်။မိုင်းထောင်တယ်ဆိုတော့ကျွန်တော်တို့မေမနေငံဖေးမှာဒီတူနေမှာအဆက်တွေ့လို့လို့မရတော့ဘူးဆိုတော့ကျွန်တော်တို့ပြီးတော့မှဆက်လက်နေမယ်ဆိုတော့ဘာမှမထိုးတော့ဘူးအဲ့ဒါကြောင့်ကျွန်တော်ကကြောက်တာမြောင်းလိုင်းဆိုတာကသွားလာရခက်ခဲပြီးလူသာသွားနိုင်တဲ့လမ်းမျိုးဖြစ်ပြီးတော့နွားလန်းဆိုတာကတော့နွားလဲမောင်းနေလို့ရတဲ့လမ်းမျိုးဖြစ်ပါတယ်ရခိုင်တက်မတော်အေးအေးမှာပြောရေးဆိုခွင့်ရှိသူခိုင်သူခါကတော့ရွာသားတွေရဲ့ပြောဆိုမှုကိုညှင်းပယ်ပါတယ်အော်ဒီအရကတော့လုံးဝတကယ်အမှားတွေပဲเนาะကျွန်တော်တို့ကရွာသားတွေစီကနေပြီးတော့အဲ့လိုမျိုးဒီရိုက်ကာတွေဒီအာဓမတောင်းတွေဆိုတာကျွန်တော်တို့မှာလုံးဝမရှိဘူးเนาะဘယ်ဟာကိုမဆိုကျွန်တော်တို့မှာတရားတန်ကြီးသေးပြီးတော့မှဒါဝေယူဖို့အတွက်ပဲကျွန်တော်တို့မှာဒါဟိုငံကြထားတာရှိတယ်တကယ်လည်းပဲအဲ့ဒီအတိုင်းပဲကျွန်တော်တို့ဒီလိုက်နာကျင်းသုံးလောက်ဆောင်နေကြတာရှိတယ်ရွာသားစီကကျွန်တော်တို့ဘယ်ဟာတစ်ခုကိုမှကျွန်တော်တို့ဘက်ကနေပြီးတော့အဲ့လိုမျိုးဟိုအာဓမတောင်းဆိုတာမရှိဘူးတကယ်လို့တရားရောက်ကတခုခုလုံးမယ်ဆိုလို့ရှိရင်ဟိုအသက်တည်းအထောက်အထားအခိုင်အမာနဲ့ကျွန်တော်တို့စီမှာလာပြီးတော့တင်ပြပါအဲ့ဒီ PC ရဲ့နဆတ်တံပိုးကိုကျွန်တော်တို့ပြန်ယူပေးမယ်ဆိုတာကျွန်တော်တို့ကဟိုအချင်းချင်းပြောထားပြီးသားရှိတယ်ဟိုဘုံထောင်တာလုံးဝမရှိဘူးပြကျွန်တော်တို့အဲ့ဒီလိုဒီရွာတွေထဲမှာဘုံထောင်တာတို့အဲ့ဒီလိုမျိုးကျွန်တော်တို့မှာလုံးဝမလုပ်ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီဒေသခံပြည်သူတွေဟာကျွန်တော်တို့ရဲ့ပြည်သူတွေဖြစ်တယ်အဲ့ဒီပြည်သူတွေထိခိုက်မဲ့ကိစ္စဟိုတည်းမျိုးကိုကျွန်တော်တို့အပြေးတမ်းရှောင်ကြတယ်စေဘေးရှောင်တွေကမိစာရွာကိုရောက်ရှိလာပေမဲ့သူတို့ရဲ့အခြေခံလိုအပ်ချက်တွေနဲ့ပတ်သက်ပြီးစိတ်ပူပန်နေကြရပါတယ်။မိစာရွာမှာစေဘေးရှောင်တွေကိုဦးဆောင်သူတာဝန်ခံဦးထွန်းတန်းကဟုတ်ကဲ့အခုလက်ရှိရတော့ကျွန်တော်တို့ကစောက်ဝင်နေရေးပေါ့နော်။ဒီဆိုင်ကြီးကဆိုစောက်နော်ဒီနေရာမှာကျွန်တော်တို့ဒီအောက်ကဆိုလို့ရှိရင်ဝေလို့မရတော့ဘူး။ဒါမဲ့ကျွန်တော်တို့အိန္ဒိယနဲ့ဝေတော့ဝေတယ်။ဒါမဲ့ကျွန်တော်တို့အိန္ဒိယမှာတယောက်စားနှစ်ယောက်စားဖားဆောင်ငါးတာတွားရင်းနေတအိစားနှစ်အိစားလာပေါ်တော့အဲ့လိုမျိုးဝေလာတာရှိတယ်။ဒ
ဒါမဲ့အိန္ဒိယမှာလည်းအများကြီးရောင်းလို့မရှိဘူးအများကြီးတော့ဝေလို့မရဘူးအဲ့လိုမျိုးနဲ့ပဲလုပ်ပေးနေရတယ်စေဘေးဆောင်တွေကလက်တလုံးမှာတော့စားဝတ်နေရေးအတွက်မိစာကြေးရွာခန့်တွေရဲ့အလုပ်ကိုင်းတွေကိုကူညီလုပ်ကိုင်းပေးနေတယ်လို့သူတို့ဘက်ကလည်းအပြန်အလှန်အားဖြင့်စားစရာတွေပေးတာတွေရှိတယ်လို့ဆိုပါတယ်ပလောဝမြို့နယ်အုပ်ချုပ်ရေးမှူးရုံးကတော့မိစာစစ်ပေးဆောင်တွေရှိတဲ့နေရာကိုစံအကူအညီနှစ်ခါပေးပို့တယ်လို့စစ်ပေးဆောင်တွေကဆိုပါတယ်။ဒါပေမဲ့လက်ရှိချိန်မှာတော့ပလောဝကနေစံအကူအညီထပ်မံမရရှိဘူးလို့လည်းသိရပါတယ်။အဲ့ဒီကြောင့်ရတဲ့ပတ်သက်ပြီးပလောဝမြို့နယ်အုပ်ချုပ်ရေးမှူးဦးအောင်ကဝေဗီလာဝါလာဆန်းဦးစာကလေးကနေတက်ပွဲတောက်လျှောက်ဒီနေ့ဖြစ်တော့အမဆန်းကတယ်လို့မရဘူးဟိုဟာပေါ့အကုန်ဝင်ထွက်မရှိဘူးပေါ့။အဲ့တော့ကျွန်တော်စီမှာရိတ်ခါပေးစရာလုံးဝကိုမရှိတာစပေးဆောင်ကတော့ဘူဝဲသူတို့ကူညီပေးတာရှိတယ်အဲ့ရပဲသူကဆက်ပြီးနေရယ်မြို့ပေါ်မှာမဖြစ်မနေလို့အတက်ဟာပဲကျွန်တော်ကဝင်းကူနေသူကတော့လက်ရှိကျွန်တော်စီမှာလက်ဆံကိုမရှိတာတဲလို့ရတဲ့ဒီကအရင်နားပတ်ဝန်းကျင်ကရွာကလူရှိရဟာကိုတိမ်တိမ်နဲ့တောင်းအဲ့လိုပြရဆွေးချုပ်တို့ဘာလို့လဲမရှိဘူးဒီမှာရှိပြီးသားအကုန်ပြောင်းလေးမရှိတော့ဘူးဝေးပြောင်းအောင်ရှိတော့ရဲ့ဥရောရှိရဲ့ချင်းနှလုံးတစ်ထောင်သုံးလုံးတစ်ထောင်ပြည့်တယ်ဆန်လျှော့ချက်စားပြီးတော့ကျုပ်မိဖဆိုတော့သားသမီးလည်းတွေ့ရောဟောမိဖတော့ငတ်ခံတယ်ပေါ့သူရရအင်းနဲ့စင်ပြရတာအဲ့လိုတော့ချိုးကြည့်ရတော့ကြားတော့မိစာကြေးရွာမှာလုံချုံရင်းနဲ့စားဝတ်နေရေးအခြေအနေတွေကြောင့်အခြားနေရာကိုပြောင်းရွှေ့ဖို့အတွက်စစ်ပေးဆောင်တချို့ကပြည်နယ်အစိုးရဘက်ကတာဝန်ရှိတဲ့သူတွေကိုကူညီတောင်းခဲ့ပါတယ်အစိုးရအဖွဲ့ကဒုတိယသမရဥဟိနရီဘန်တီယူမွေးဖွားခဲ့တဲ့ထန်တလန်မြို့နယ်တစ်ကီးကျေးရွာမှာနေရာချထားပေးတဲ့အတွက်စစ်ပေးဆောင်စခန်းမှာအစည်းအဝေးထိုင်ပြီးတဲ့နောက်လူဦးရေ100ကျော်ကပြောင်းရွှေ့ဖို့သဘောတူခဲ့ပါတယ်။တစ်ကီးရွာကိုရောက်လာတဲ့အတွက်ငြိမ်းချမ်းချမ်းနေရပေမဲ့လည်းစိန်ခေါ်မှုတွေကရှိနေပါတယ်။တစ်ကီးရွာကိုစစ်ပေးဆောင်ရမှာဦးဆောင်လာသူတဦးဖြစ်တဲ့ဦးကျော်စန်းကလက်ရှိဒီမှာတော့ဒီမီးနဲ့ရေခက်ခက်ရှိတယ်နေခက်ခက်ရှိတာကဒီမီးလေတပတ်နေပါလို့ရှိနေမလားဘူးဆိုတော့ရေလေတပတ်ကျော်ပြီးမှလာတာဒီကလေးရှိတဲ့သူတွေဆိုတော့အဝိစောချေတွေအများကြီးရှိတယ်ဆိုတော့ဒီမီးလေဒီကလေးရှိတဲ့သူတွေကျတော့ငက်တော့မှလည်းထားတဲ့ချိန်မှာမီးမရှိတော့လေအဲ့ဒါကြောင့်အခက်ခဲရှိတယ်ဒီမနီရာတော့ပြောတယ်ဘာကြောင့်ပြောလဲဆိုတော့ဒီကျွန်တော်တို့ပလဝမြုပ်နေမှနေတော့ခါတော့စစ်ဖြစ်တယ်မန်တန်တို့ဘာလို့ကြားတယ်ဟိုမတော်ရဆိုတော့အမေလည်းထွက်လာတယ်ဒီမှာရောက်လာတာနဲ့ဘာမှအတိုင်တို့ဘာလို့မကြောက်တော့ဘူးပြီးတော့မှဒီစာဝဲနေနဲ့ပတ်သက်ပြီးမှဒီမှာတော့ကိုကလေဒီအလို့တို့ဘာလို့လုံးမဆိုတော့ဒီမှာအဆင်ပြေတယ်လေဆရာမဆိုတော့ဒီမှာရောက်တာနဲ့စေတော့ပြောတာပေါ့တက္ကီရွာကိုစစ်ပေးဆောင်လာတဲ့သူတွေအတွက်အစိုးရနဲ့စီးပွားရေးလုပ်ငန်းရှင်တွေကဆန်အဝတ်ထည်နဲ့စောင့်နေလှူဒန်းပေးပါတယ်အေးစန်းတဲ့ရွာကိုရောက်နေပေမဲ့လည်းအဲ့ဒီနေရာမှာမနေချင်သူတချို့ရှိပါတယ်။သူကတော့ကြောက်ပလင်ကျေးရွာကအဖွားဝေးတဲ့ပါ။သူမမှာမိသားစုဝင်တွေတည်ဆုံးသွားပြီဖြစ်တဲ့အတွက်လက်ရှိအချိန်မှာတော့ဆွေမျိုးတွေနဲ့အတူနေထိုင်ပါတယ်။ဖာဆိုတော့ဒုဘောင်းအင်းအာခဒဘောင်းအင်းဒီဘောတိတောင်ရှိကိုတည်တာကိုနေရာမဟုတ်တော့တွားရလာတာစားတော့ရတာအဆင်မပြေဘူး။ပြန်လို့ရရင်တော့ပြန်ချင်တယ်။ဟိုဘက်မှာလည်းအမျိုးတွေကြံသေးတယ်လေ။သူတို့ကလွမ်းတော့လွမ်းနေ။ဒါပေမဲ့ပြန်မရောက်နိုင်တော့ဘူးထင်တယ်ဒီမှာပဲအသက်ဆွံ့ရတော့မယ်နဲ့တူတယ်ကျမမှာအသက်ရှင်တဲ့သားတယောက်တော့ကြံနေတယ်သားကိုတွေ့ချင်တယ်အရန်တွေ့ချင်တယ်ညအိတ်လို့ရှိရင်တော့မှသူရှိတဲ့ဘက်ကိုပဲမျက်နှာလှည့်ပြီးအိတ်တယ်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျေနပ်မယ်လို့ဒိုးအတန်အဖွဲ့သားတွေကမျှော်လင့်မိပါတယ်ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ Hakka Post မှာကိုပါပွီစလိုင်းတလန်တေစာနီနဲ့ဒိုင်ယန်ဂျိမ်းစ်တို့ဖြစ်ပါတယ်။ဒို့အတန်အပတ်စဉ်အတန်လွှင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒို့အတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်သလို VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00နာရီကနေ10:00နာရီအတွင်းနဲ့တနင်္ဂနွေနေ့နံနက်6:00နာရီကနေ9:00နာရီအတွင်းမှာလည်းနားဆင်နိုင်ပါတယ်။ဒီအစီအစဉ်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံကပံ့ပိုးကူညီထားပြီးFrontier မြန်မာနဲ့ Foundation Hirondeo တို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။ဒို့အတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။